ကျေးဇူးတော်ရှင်မိုးကုံဆရာတော်ဘုရားကြီးဤပရိစ္ဆသမုပ္ပါဒ်သဝဒေသနာလေဘုံပတ်ပုံအလင်းငါဆောင်ဖို့ကိုဘုရားတပည့်တော်မင်းတုခကျော်တန်ဉာဏ်မှပူဇော်လှူဒန်းပါဤအရှင်ဘုရานะพยาทิสานะคูเลกูอลวาเองาตะเสนะปาตะยะโกมะเนตองบาอะซาเนยะมูลาวะตวะเนกาละตองบาเชียะนะเซอีชิตเวกูอะลเวမတိစေအပ်သည်တဏယာမလကြောင့်ဒီဘုလနာပြသစ္စာနှခုလေးခုအလောအသင်္ကာ32ပါးတယဘုံများနဲ့သုံးပါးအစ2ရက်မူလဝတ်သုံးဝါနဲ့ကာလ3620ဤရှိတွယ်ကိုအလွဲကြမှတ်တိစေအပ်သည်တဏယာမလောကြောင့်ဒီအဝိဇ္ဇာနောကနာအယုခံဥပါဒံကဲကြောင့်ယုံနာပေါ်အပင်မမျိုးမျိုးမူမအပင်အမြင်မပြတ်ဆက်ဆက်ဒီဟံကဲကြောင့်နာယုံနာယုံကြောင့်ကဲအထောက်ဖက်ဖြစ်ပြန်ပြီအလျောမြတ်တဲ့ကြောင့်ဆံများကပြေရှားပြုပြင်စီဖန်လေးအကြောင်းရင်းကြောင့်လူနဲ့များစွာတတ်တော်တို့ဖြစ်လာရမို့မဟုတ်ဘူးညာဖြစ်ရှင်ရေမြာဘောဇာကနာရင်းကဥပါချမ်းကြောင့်ရုပ်ရပေါ်အပင်မမျိုးမျိုးမှအပင်အမြင်မပြတ်ဆက်ဆက်ပြီကာကြောင့်နံယုတ်နံယုတ်ကြောင့်အခါခါဖြစ်ပြန်ပြီးအလျော်မြမတကြားစပြီးများကထင်ရှားပြုပြီးစီရင်ဖန်ဆင်းအကြောင်းရင်းကြောင့်လက်လူများစွာတတ်တော်ဝါတို့ဖြစ်လာရမည်မဟုတ်ဟုညာဖြင့်ရှု၍လျော်